အားလုံးပဲမင်္ဂလာပါကျမတို့ဒေါက်တာနင်းမြတ်တင်ပြီးဘူးပါကျမတို့ရကိုခနာတန်ဆွမ်းမှုကျမကြန့်ခိုင်မှုနဲ့ကိုခံအားကောင်းမှုအတွက်နေ့စဉ်နဲ့အများဒီနေ့ကို9နိုင်ရနေ9နိုင်ကြာအချိန်ရှိဖို့လိုအပ်ပါတယ်အဲ့လိုမျိုးနေ့စဉ်လိုအပ်တဲ့အချိန်ပမာဏလုံလောက်နေတာတောင်မှမနေ့ပတ်နိုးလာတဲ့အခါမှာအေးအေးမမသလိုဖြစ်နေရတယ်နေ့တဲ့နေကင်းဘတ်တွေမှာပါငိုင်မြည်နေရတယ်နောက်အမြဲလိုလိုပင်ပန်းပြီးတော့နှုံးချနေရမျိုးဖြစ်နေလို့ရှိရင်တော့ဒီလိုအကြောင်းအရာတွေကြောင့်ဖြစ်နိုင်ပါတယ်ပထမဆုံးအချက်က sleep apnea ရှိနေရကြောင်းပါ sleep apnea ရှိနေလို့ရှိရင်ရှာခင်းတဲ့ချက်သားပြော့ကလေပြုံသွားပြီးတော့ပိတ်လိုက်တာကြောင်းပေါ့နော်အသက်ရှူခဏရက်သွားတက်ပါတယ်အဲ့လိုမျိုးအသက်ရှူရက်သွားတဲ့အခါမှာပေါ့နော်အောက်ဆီဂျင်တွေကလည်းအလုံးလုံးမရရှိရဲ့အတွက်ပေါ့နော်အသက်ပြန်ရှူဖို့အုံနောက်ကခနာကိုတတိပေးလိုက်ပါတယ်အိနေရောဒီလိုမျိုးအသက်ရှူရက်လိုက်အသက်ပြန်ရှူလိုက်ဖြစ်နေလို့ရှိရင်နိမ့်နိမ့်ဆိုင်မအိပ်ပျော်တော့ပါဘူးsleep apnea ရှိတဲ့သူကကိုယ့်ဟာကိုယ်သတိမထားမိပါဘူး။နေ့တဲ့နေ့ကမှမှငိုင်မြင်းနေရမျိုးတွေပဲသတိထားမိပါတယ်။အဲ့လိုမျိုးသတိမထားမိပဲနဲ့ကိုယ်တော်မှုမရှိလို့ရှိရင်တပြိပြိနဲ့ကြာလာတဲ့အခါမှာသီတူယောဂါရီနှလုံးယောဂါရီစီချိုယောဂါရီဖြစ်ပြီးတော့အသက်အန္တရာယ်ဆိုရင်တက်ပါတယ်အဲ့ဒါကြောင့်မလို့အဲ့အချိန်ပြည့်ရသားနဲ့အေးမောသလိုမျိုးဖြစ်နေလို့ရှိရင်ညဘက်အိတ်တဲ့အခါမှာလည်းဟောက်တန်ကြီးအရန်ကိုမခတ်မရနိုင်အောင်ခြေတောင်နေရမျိုးဖြစ်နေလို့ရှိရင်ညဘက်အိတ်နေရင်နဲ့ချွေးစည်းတွေပြန်လို့နိုးလာတာမျိုးပဲဖြစ်ဖြစ်ပေါ့နော်ဒါမှမဟုတ်ရင်လည်းအဲ့လိုရုတ်တရက်ပေါ့နော်တီးပြီးတော့နိုးလာတာပဲဖြစ်ဖြစ်ပေါ့နော်အဲ့လိုမျိုးဆိုရင်သတိထားသင့်ပါတယ်ဒါအပြင်မနေ့နိုးလာတဲ့အခါမှာလည်းလေချောင်းနာရာတို့အကောင်ချောက်တာတို့ခေါင်းကြိုက်တာတို့ဖြစ်လို့ရှိရင် sleep apnea ကြောင့်ဖြစ်နိုင်တဲ့အတွက်မပေါ်စားသင့်ပါဘူး။နောက်တစ်ချက်ကတော့အိတ်နေရင်လည်းသွားကြိတ်တဲ့ဒါကြောင့်ပဲဖြစ်ပါတယ်။သွားကြိတ်တဲ့သူတွေကလည်းကိုယ့်အကိုသတိမထားမိတတ်ကြပါဘူး။ကိုယ်နဲ့တူတူအိတ်နေရဲ့လူတွေကသာသတိထားမိပြီးတော့သတိပေးရဲ့အခါမျိုးမှာပဲသိတတ်ကြတယ်ပေါ့နော်။အဲ့တော့အိတ်နေတော့သွားကြိတ်လို့ရှိရင်အသက်ရှူမောပါတဲ့အတွက်ပေါ့နော်။အောက်ဆီဂျင်လုံးလုံးလောက်ပြရတဲ့အတွက်no light အိတ်လိုက်ဖြစ်ပြီးတော့အေးမဝတာမျိုးဖြစ်တတ်တယ်ပေါ့နော်အဲ့တော့အိတ်နေအောင်သွားကြိတ်တာကြာလာတဲ့အခါမှာမေးရိုးတွေနာကျင်တာတွေမေးရိုးတွေချော်တာမျိုးတွေဖြစ်တတ်တဲ့အတွက်ဒါလည်းမပေါ်စားသင့်ပါဘူးနောက်တစ်ချက်ကတော့ညဘက်မှာအရက်တောက်မိတာမျိုးဖြစ်လို့ရှိရင်လည်းအေးမဝတာမျိုးဖြစ်တတ်တယ်ပေါ့နော်ဘာကြောင့်လဲဆိုတော့အရက်ထဲမှာပါဝင်တဲ့ alcohol ကခနာကိုယ်ရဲ့နှင်းနှင်းကြိုက်ကြိုက်အိပ်ပျော်တဲ့ဖြစ်စဉ်ကိုသွားပြီးတော့ဟန့်တားပေးရပေါ့နော်နောက်ပြီးတော့အရက်ကစီးရှင်စေရအတွက်လည်းမကြာခဏစီးထသွားစေရပေါ့နော်နောက်ပြီးရင်ပူတာတို့ချောင်းဆိုးတာတို့တီးတာတို့အိပ်နေနေဖြစ်တတ်တဲ့အတွက်လည်းအရက်တောက်တာကအိပ်ဆက်ခြင်းကိုအနှောက်ယှက်ပေးနိုင်ပါတယ်ညဘက်မှာကော်ဖီတောက်မိလို့ရှိရင်လည်းအိပ်ပျော်ဖို့ခက်ခဲတတ်ပါတယ်။ဘာကြောင့်လဲဆိုတော့ကော်ဖီမှာပါတဲ့ဓာတ်တွေက stimulant ဖြစ်တဲ့အတွက်ပေါ့နော်။ခနာကိုနှုတ်ဆော်ပြီးရတဲ့အတွက်အိပ်ရတာလည်းအေးကိုမဝဖြစ်စေရပေါ့နော်။နောက်ပြီးတော့ကော်ဖီကလည်းအရက်လိုပဲစီးရှင်စေတဲ့အတွက်ဆီးကိုမကြာခဏထပ်သွားစေလို့အေးမဝတာမျိုးလည်းဖြစ်စေနိုင်ပါတယ်။အဲ့ရမဝင်ခင်မှာဖုန်း၃နာရီ TV ကြည့်ရရင်ကြောင့်လည်းအရင်မဝတာမျိုးဖြစ်တတ်တယ်ပေါ့နော်။ဘာကြောင့်လဲဆိုတော့ဖုန်းတို့ TV တို့လိုမျိုးလက်စစ်ပစ္စည်းမှာပါဝင်တဲ့အလင်းတန်းပေါ့နော်။အပြာရောင်အလင်းတန်းကမျက်စိကိုထိခိုက်စေတယ်လို့မျိုးခန္ဓာကိုယ်ထဲမှာပေါ့နော်အိပ်စက်ခြင်းကိုအထောက်အပံ့ပေးနိုင်တဲ့မယ်လန်တိုနင်ဆိုတဲ့ဓာတ်ကိုလည်းသူကသွားပြီးတော့ရောကျစေနိုင်ပါတယ်။မယ်လတိုနင်ကအုန်းနောက်ကအိပ်စက်မှုကိုကောင်းစေတဲ့ဓာတ်တစ်မျိုးပါအဲ့ဒါကြောင့်မလို့အိပ်ရာမဝင်ခင်2နာရီအလိုမှာ TV ကြည့်ရတော့ဖုန်းသုံးတာတော့မလုပ်သင့်ပါဘူးဒါအပြင်မအိပ်ခင်2နာရီအလိုမှာလေ့ကျင့်ခန်းလည်းမလုပ်သင့်ပါဘူးဘာကြောင့်လဲဆိုတော့လေ့ကျင့်ခန်းလုပ်တာကစိတ်ဖိစီးမှုကိုဖြစ်ပေါ်စေတဲ့အတွက်မယ်လတိုနင်ထုတ်လုပ်မှုကိုညှော့နေစေပါတယ်နောက်ပြီးတော့လေ့ကျင့်ခန်းလုပ်တဲ့အခါမှာလည်းခန္ဓာကိုယ်အပူချိန်တွေမြင့်တက်လာတတ်တဲ့အတွက်အိပ်စက်ခြင်းကိုအနှောင့်အယှက်ဖြစ်စေနိုင်ပါတယ်အေးဝဝအေးရတာနဲ့အမြဲတမ်းလိုလိုပင်ပန်းနေတယ်အိတ်ငိုက်နေရဆိုလို့ရှိရင်ဒါကိုခံအားနေရကြောင့်လည်းဖြစ်တတ်တယ်ပေါ့နော်ကိုခံအားနေလို့ရှိရင်ခန္ဓာကိုယ်မှာအားနေပြီးတော့အမြဲလိုလိုပင်ပန်းတတ်ပါတယ်နောက်ပြီးတော့ပေါ့နော်တိုက်ရိုက်ကောင်းစွာအလုံးမလုံးတဲ့ hypothyroidism လိုမျိုးလေပင်ကြီးရောဂါမျိုးမှာဆိုရင်လည်းအမြဲလိုလိုပင်ပန်းတတ်အိတ်ငိုက်တတ်ပါတယ်ဒါရီကတော့အိတ်ချိန်လုံးလောက်ရတဲ့အေးမဝရတဲ့အကြောင်းရင်းတွေပဲဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်